မလိတိုင်းမိထီလာမျိုးမိထီလာကြောပ rounding ညက်နိုးတူတိုးကိမှာ노မာ라25နှစ်ကမကွေးမျိုးကနေမိထီလာမျိုးကိုဖျက်ပြီးတော့ကျိုင်းတုံဘတ်ကိုသွားမဲ့လက်ထရရင်ပေါင်းကိုစစ်စေးရမှာကြမှာစစ်စေးချက်ထောက်ခံစာအတူကိုင်းဆောင်ထားလို့တဘောဘေးရနေဆိုင်ယာစီမံခန့်ခွဲမှုဥပဒေနဲ့ဖန်းစီရေးอยู่လိုက်တယ်လို့မိထီလာမျိုးမှာရေစကန်ကတည်ရပါတယ်မြို့ဝင်မှာတက်ဆိုင်ရာတာဝန်ရှိသူတွေကစစ်စေးရမှာ ရခိုင်နမူနာစစ်ဆေးချက်ထောက်ကန်စာအတူကိုတွေ့လို့တဆန်ကျမကြီးဌာနကတရားရုံးလောက်ပြီးအမှုဖွင့်လိုက်ကြောင်းမေတ္ထီလာမြို့မရဲစခန်းတာဝန်ကျရဲအရာရှိကဆိုပါတယ်ဒီကိစ္စနဲ့ပတ်သက်လို့မေတ္ထီလာမြို့မရဲစခန်းမှာကျမကြီးဌာနကတရားရုံးပြုလုပ်ပြီးရင်းမောင်းကိုတဘောက်ဝေးရနယ်ဆိုင်စီမံခန့်ခွဲမှုဥပဒေပုံမှ25ပုံမှ30ကီလိုနဲ့ဖမ်းဆီးအရေးယူထားပါတယ်ခင်ဗျာ